Hobby channel မှာပရိသတ်ကြီးမင်္ဂလာပါကျွန်တော်တို့ပုံစံကိုတော်ပြီးဖြစ်ပါတယ်အဲယနေ့ကျွန်တော်အိမ်ကို Hobby channel မြန်မာညီလေးတွေအလဲလာပါတယ်အလဲလာတဲ့အချိန်မှာပဲအဲကျွန်တော်တို့ရှိမှာရှိတဲ့ဒီပုံစံပြင်လေးတွေကိုအဲကျွန်တော် Hobby channel မြန်မာနဲ့အတူတူအဲကျွန်တော်ပြသပေးတော့မှာဖြစ်တဲ့အတွက် Hobby channel မြန်မာနဲ့အတူတူအဲကျွန်တော်ရဲ့ပုံစံအပင်လေးတွေကိုကြည့်ရှုပေးဖို့ဖိတ်ခေါ်လိုက်ပါတယ်ခင်ဗျာကျွန်တော်တို့ရဲ့ hobby channel မြန်မာဆိုတာမြန်မာနိုင်ငံမှာရှိတဲ့စိတ်ဝင်စားဖွယ်ရာဘောဓနာဘောင်းတုံကိုရိုက်ကူးတင်ဆက်ပေးနေတဲ့ channel လေးဖြစ်ပါတယ်။ဒါကြောင့်မလို့ season ကောင်းတွေကိုအများအားလက်မလွတ်တမ်းကြည့်ရှုရအောင်ကျွန်တော်တို့ရဲ့ hobby channel မြန်မာ facebook page လေးကိုလိုက်ရန် follow လုပ်ထားပြီးကိုမေးပါနဲ့နော်။ကဲ season လေးကိုဆက်ကြည့်လိုက်အောင်။ဒီပင်လေးကတော့ကျွန်တော်ဒါ preliminary ပါနော်။ preliminary time music လေးပဲနော်။အဲကျွန်တော်ဒါရဲ့ root ကတော့ဒါသူအရှင်ပေါ့နော်။အရာကိုကျွန်တော်ဒီကြောက်တုံးလေးနဲ့ပြန်ပြီးတော့ဒီခယူဘတ်ပုံလေးပြန်ပတ်ထားတာပေါ့နော်။အဲထဲသွင်းသုံးပြထားတဲ့အိုးလေးရောဂျပန်အိုးပါ။အဲဒီပရီမနာလေးမှာဆိုရင်ကျွန်တော်တို့ဒါဘာရင်မြင်ရမလဲဆိုတဲ့အခါကျတော့အဲကျွန်တော်တို့ဒီမှာ root ပေါ့နော်။ဒီအမြစ်တွေပေါ့။ဒီ root အမြစ်တွေသွားတဲ့ပုံစံတွေမြင်ရမယ်။အဲနောက်ပြီးကျွန်တော် trunk နေပေါ့နော်။ဒီပုံစံ trunk နေဒီဂိုင်းခက်တွေဂိုင်းမတွေဟိုဟာတွေပေါ့ဘောပင်ပင်စီတွေပေါ့အဲဒါတွေကိုလာမြင်ရမယ်အဲနောက်ပြီးကနံပါတ်3အချက်နေနံပါတ်3အချက်နေဆိုရင်ကျွန်တော်ကန်နပီပေါ့နော်ကန်နပီဆိုတာအမိုးခေါင်မိုးပေါ့နော်အမိုးသဘောပေါ့ဒီလိုအမိုးသဘောကိုမြင်ရမယ်ဒီအမိုးသဘောမြင်ရမယ်အဲပြီးကနံပါတ်4ကကျတော့အဲကျွန်တော် shape ပေါ့နော်ပုံစံဒါ shape တွေကိုဒါမြင်ရတာပေါ့နော်အဲဒါလေးဒါကတော့ကျွန်တော်တို့အဲဖန်တီးထားတဲ့ပိုင်းလေးကတော့ဒါကတော့ကျွန်တော်တို့ modern back ကိုသွားတဲ့သဘောမျိုးလေးတွေပေါ့နော်ဘောရဘက်ကိုသွားတဲ့သဘောမျိုးလေးတွေဒီအပင်လေးမှာအာသာချက်ဆိုလို့ရှိရင်ကျွန်တော်ပုံစံအမျိုးမျိုးပြောင်းပြစ်လို့ရတယ်အမျိုးမျိုးအဲဒါကျွန်တော် cascade ပုံတွေပြောင်းလဲရတယ်အဲဒါလိုပင်စီထီထီနဲ့လည်းကျွန်တော်တို့ပြန်ပြောင်းပြစ်လို့လည်းရတယ်အဲလိုကြောက်တုံးကတ်တာတွေအဲနောက်ပြီး dry wood နဲ့ဆင်တာတွေပေါ့နော် dry wood နဲ့ဆင်တဲ့ပုံစံတွေကြောက်တုံးတွေနဲ့ဆင်တဲ့ပုံစံတွေပေါ့နော်အဲလိုတွေသွားလို့ရတယ်အဲနောက်ပြီးအမြစ်ကြီးပဲတီးသန့်ဖော်လို့ရတယ်အမြစ်တွေကြီးပဲတီးသန့်ဖော်ပြီးတုံးလို့ရတဲ့ပုံစံမျိုးတွေလည်းကျွန်တော်ဒါတွေအသုံးပြုလို့ရတယ်ဒါကဟိုအမှန်တိုင်းပြောတော့ဒီအပင်ကတော့အလုံးစုံကိုစိတ်ဆန္ဒစိတ်ကြိုက်ဘောင်းစုံဖန်တီးယူလို့ရတယ်အပင်ပုံလေးကိုဖန်တီးထားတာဖြစ်ပါတယ်ခင်ဗျာဟုတ်လည်းလိုမျိုးစားလေးဆိုလို့ရှိရင်ကျွန်တော်ရှင်မှာအဲ6ပင်9ပင်လောက်ရှိတယ်ဒါလေးတွေအဲ့တော့ကျွန်တော်9ပင်လေးတွေဆက်ပြပါမယ်နော်အဲဒါလေးလေးဆောဆောနာကကျွန်တော်တင်ပြသွားတဲ့အပင်ပုံစံမျိုးလေးပဲအရှင်ပေါ့နော်အဲသူကကြတော့ကျွန်တော်ကြောက်နေမဟုတ်တော့သူက dry wood နဲ့သွားတာပေါ့ dry wood လေးနဲ့ဆင်တော့ဒီ dry wood သုံးတဲ့နေရာမှာလေဟိုကျွန်တော်တို့ဒီသစ်သားတုံးရဲ့ဆွေးချင်းပြူချင်းကိုကျွန်တော်နည်းနည်းစဉ်းစားယူရတယ်တချို့အပင်ဆိုလို့ရှိရင်ဒါဒီသစ်သားတုံးကဒီမြေမှာထိစပ်နေတဲ့အခါကျတော့ကျွန်တော်ကရေကလောင်းအောင်ပါပဲသူဒီသစ်သားရှိနေတဲ့ရေရှောင်လောင်းလို့မရအောင်လောင်းလို့မရတဲ့အခါကျတော့ဒီ dry wood သုံးတဲ့နေရာမှာတော့နည်းနည်းလေးကျွန်တော်တို့ကဖန်တီးယူရတယ်ပေါ့နော်မာတဲ့မျိုးစားပေါ့အဲဒီကောင်ဆုံးလဲအဲ့လိုပဲလှတယ်သူကသူလဲအဲ့လိုပဲဆောနာကျွန်တော်ပြောသလိုပဲအဲအမြစ်တွေပင်စီတွေအမိုးတွေအဲနောက်ပြီး shape ပုံစံအနေထားတွေအကုန်လုံးသူကဘောင်းစုံဘက်စုံမြင်ရတယ်နောက်ထပ်ဒီ customize ကိုဖန်တီးခြင်းတဲ့ပုံစံကိုလဲထပ်ပြီးတော့ဒီကြိုက်သလိုပုံစံအမျိုးအစားမျိုးစုံဖန်တီးယူလို့ရတယ်ဘာကြောင့်လဲဆိုတော့အဓိကဒီလိုဖန်တီးယူရခြင်းဖန်တီးယူနိုင်စွမ်းရှိတဲ့အဥ္စာကထောက်ပံ့ပေးတာဒီ root တွေပေါ့ဒီအမြစ်တွေကသူကလုံးဝလိန်ကောက်ပြီးအရှိကြီးတွေဖြစ်နေတဲ့အခါကျတော့အဲသူကဖန်တီးယူလို့ရတာပေါ့နော်ဆိုတော့ဒီအပင်တွေမှာဆိုလို့ရှိရင်ဒီအမြစ်မွေးတဲ့အပိုင်းမှာဆိုလို့ရှိရင်တော်တော်ကြာကြာမွေးယူရတယ်အမြစ်မွေးပြီးလို့အဆင်ပြေပြီဆိုလို့ရှိရင်အမြစ်မွေးပြီးရင်ဒီလိုပင်စီတွေမွေးယူရတာပေါ့နော်ပင်စီတွေဂိုင်းမာတွေအဲ့လိုမျိုးလေးတွေမွေးယူရတာလေးရှိပါတယ်ရမရရရဘာလို့လဲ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 ဒီပင်လေးဆိုရင်လည်းတော့ကျွန်တော်စောနာတင်ပြခဲ့တဲ့ style မျိုးတွေမှာပါဝင်တယ်ဗောနော် style မျိုးတွေမှာပါဝင်တယ်လှုပ်ချင်တာဟိုသူ့ကိုထပ်ပြီးတော့ဖန်တီးယူလို့ရသေးအမြင့်ကတ်ချင်တာဆိုရင်ဒီလိုထပ်လှဲချင်တာမျိုးတော့၎င်းဗောသူဆက်ထလှဲတာကြီးဆွဲလှဲတာကြီးအကုန်သူအကုန်လုံးဖန်တီးယူလို့ရတယ်နောက်ကြောက်တွေကိုကျွန်တော်တို့ထပ်ပြီးတော့ဆင်အောင်မလားတင်အောင်မလားတင်မယ်ဆိုလဲပုံစံအမျိုးမျိုးနဲ့ထပ်ပြီးတော့ပြောင်းတာကြီးပြုပြင်တာကြီးအကုန်လှုပ်လို့ရအောင်ဒါအရှင်သဘောမျိုးပဲလှုပ်ထားတဲ့အပင်လေးဗောနော်အမြင့်ဒါတော့ကြောက်တုံးကိုကတ်ထားတာမဟုတ်ကြောက်တုံးကခွာတာအမြင့်ကနှစ်ခုပဲဒါမဲ့အောက်မှာကဒီအကုန်လုံးကြောက်တုံးအကုန်လုံးဒီကြောက်ပွားမှာအကုန်တွဲထားပြီးတော့ဒီပင်မှာကျတော့စောနာအပင်နဲ့မတူတဲ့အခြားအာနာအာနှစ်ချက်ရှိသေးတယ်ဒါပါလဲဆိုတော့ကျွန်တော်ဒီအပေါ်ကတော့ရွက်အုပ်ကလိုချင်တဲ့ပုံစံနဲ့လောလောဆ
လွတ်ပြီးတော့လုံးထားတဲ့သဘောမျိုးပဲထားတာပေါ့နော်ပြီးတော့မှကျွန်တော်တို့ဒီအတွင်းနေမှာရှိတဲ့ဒီဂိုင်းနေဒီဂိုင်းနေပေါ့ဒီဂိုင်းနေမှာကျွန်တော်တို့ဒါကြီးပယ်ပြရမှာပေါ့နော်ဒါပေမဲ့ဘလို့ဖြစ်နေဆိုတော့ကျွန်တော်ရှိမှလာတချို့လာတဲ့ဧည့်သည်ဆိုလို့ရှိရင်သူကဒီလိုဂိုင်းမှထုတ်ထားပြီးသားပုံစံကွေးထားတဲ့ဟာကိုမကြိုက်ဘူးဒီလိုလုံးလုံးလေးကိုကြိုက်တဲ့အခါကျတော့ကျွန်တော်ဒီအပင်လေးကိုဒါကျွန်တော်ဂိုင်းနေခွဲပြီးတော့ဒီဖော်မြူလာနဲ့အဲ့လိုဘလို့ပြောမလဲဟိုသူတတ်မှတ်ထားတဲ့ ratio နဲ့ပြင်ဖို့မပြင်ဖြစ်ဘဲနဲ့ကျွန်တော်ဒီလိုအလုံးတိုင်းထားထားတဲ့ပုံစံမျိုးလေးပေါ့နော်အဲ့အဲ့ဒါလေးတွေတခါလေးကြာလို့ရှိရင်မျက်စိပသာတာလှတယ်လို့ထင်လို့ဒါလေးကတော့မပြင်သေးပဲထားထားတဲ့တဘောလေးပါဗျအဒီဂိုင်းတွေကကျွန်တော်ဒီအတွင်းနေထဲမှာဒီမလိုတဲ့ထပ်ဂိုင်းတွေပေါ့နော်ပယ်ဂိုင်းတွေဂိုင်းတွေရှင်းထုတ်ပြအောင်အဲ့လိုရှင်းလိုက်လို့ရှိရင်တော့ဒီအပင်ကြီးကဒီလိုလုံးလုံးကြီးမဖြစ်တော့ဘူးအဲ့ကွက်တီကွက်ကြားနဲ့အဲ့လိုမျိုးဖြစ်သွားမှာပေါ့နော်ဟုတ်ဒါတွေကအကုန်လုံးအရှင်းဟိုကြိုက်တယ်လို့ထပ်ပြီးတော့ဖန်တီးယူလို့ရသေးတယ်စောင်းချပြလို့လည်းအကုန်ရတယ်လှုပ်ချင်တယ်လို့ဘယ်စောင်းစောင်းညာစောင်းစောင်းအောက်စောင်းစောင်းဒီဘက်ထပ်စောင်းလည်းရတယ်ပေါ့နော်အဲကြောက်တုံးကိုလည်းအဲ့လိုပဲကိုလိုချင်တယ်လို့ထပ်ပြီးတော့တချို့ကြောက်တုံးတွေထပ်ကတ်တာတို့စင်နာတို့မွမ်းမန်နာတို့အကုန်လုံးလုပ်လို့ရတယ်။ဒါကျွန်တော်တက်လက်စားတဲ့ဒီပုံမှာခင်းထားတဲ့ကြောက်လေးဆိုရှင်ဒါဆိုရေထိမ့်ပြီးတဲ့ကြောက်ပွားလေးပေါ့နော်။လိပ်သေးကြောက်ကြောက်ပွားလေးတွေပေါ့။အဲ့ဒါလေးတွေကျွန်တော်ဒီပုံမှာထိမ့်ထားပြီးသားပေါ့။အဲ့ဒါခါလေးကျရင်ကျွန်တော်ရေလောင်းမှုသတိမေ့တာတို့ဘာလို့ဆိုရင်ဒါလေးတွေအချက်ပြပေးတယ်။သူကရေဆိုးနေဒီကောင်လေးတွေအယောင်ကာလာတစ်မျိုးပေါ့။ရေ၆သွားပြီးမရှိဘူးဆိုရင်ဒါလေးတွေကာလာတစ်မျိုးပြပေးတာပေါ့နော်။ဟုတ်။ဒါကျွန်တော်ပြသပေးထားတဲ့အပင်လေးတွေကပရီမနာပင်လေးတွေပေါ့နော်။ပရီမနာပင်လေးတွေမှာကျွန်တော်အခုလေဒီရပိုင်းလေးတစ်ခုရှင်းပြချင်တာလေးရှိပါတယ်။ဒါကျွန်တော်တို့ဆောင်းတွင်းရဲ့သဘောသဘာဝအခုကမကုံသေးဘူးပေါ့နော်။မကုံသေးတဲ့ခါကျတော့ဒီအပင်လေးတွေကအင်ဒီလိုကျွန်တော်အရွက်ကလေးတွေဟိုကျွေတယ်။ဒါကတော့ဒီဆောင်းသဘာဝပေါ့နော်အပင်တိုင်းနီးနီးပေါ့နော်။အဲ့လိုမျိုးလေးတွေအရွက်ကလေးတွေကျွေတယ်။အပင်လေးတွေဆိုလို့ရှိရင်တိတ်လန်းလန်းဆန်းဆန်းတိတ်မရှိဘူးနည်းနည်းနာတယ်ပေါ့နော်။အဲ့အဲ့လိုသဘာဝလေးတွေတော့ဒီအပင်လေးတွေမှာရှိတတ်တယ်ဗျ။ဟုတ်ဒါပရီမနာလေးတွေဒါလည်းဒါကကျွန်တော်တို့ site ကိုအပင်အသေးဆုံးအနေနဲ့အဲကျွန်တော်ဒီဟာလေးကတော့ formal break လေးလောက်ထားတာပေါ့နော်။ဒါလေးတွေဆိုရင်ဒီပင်လေးဆိုရင်ကျွန်တော်ခီးသွားရင်ဒီပင်လေးကကျွန်တော်ယူသွားပြတဲ့အပင်လေး။ highway သွားပြီဆိုရင်ကျွန်တော်ဒါလေးကိုကျွန်တော်အမြဲတမ်းကျွန်တော်နဲ့တည်တည်ဝတ်တဲ့အပင်ပေါ့နော်။ဒါကျွန်တော်ရဲ့ favorite ပင်လေးပေါ့နော်ဒါလေးကကျွန်တော်အမြဲတမ်းသူ့ကိုကျွန်တော်ယူသွားသွားပြတဲ့ယူသွားပြတဲ့အပင်လေးပေါ့ဟုတ်တတန်ကတော့ဒီကောင်ကကျွန်တော်တို့ကနေရာခက်ခဲရှိတဲ့ခါကြတော့လေသူ့တတန်တကယ်အတိအကျကျွန်တော်တို့တွေ့မယ်ဆိုရင်ဒီကောင်လေးက6နှစ်လောက်ရှိပြီဗျ6နှစ်လောက်ဒါလေးကဒီပင်လေးရှိသွားပြီဒီအစကတည်းကလည်းကျွန်တော်တတိလေးတော့ပဲထားတာအပင်ကိုအရန်ကြီးသူတဘာဝတိုင်းကြီးအောင်လှုပ်ပြီးတော့လှုပ်ထားတဲ့ပုံတော့မရှိဘူးအပင်ရောတေးသေးလေးပဲဒီကောင်လေးကတော့ဒါကျွန်တော်ဒီကက်စကိတ်အိုးလေးနဲ့ပေါ့နော်အဲမြက်အထုံးအလိန်လေးကိုပဲရေတကုံပုံစံလေးပေါ့ကက်စကိတ်စီဗီကက်စကိတ်ပုံလေးကျွန်တော်လှုပ်ထားတဲ့အပင်လေးပါဗျာဟုတ်သူလည်းတလို့ပဲကျွန်တော်ခྱི་သွားတဲ့အခါဆိုလို့ရှိရင်ဒီပင်လေးဆိုလည်းကျွန်တော်တည်တည်သွားတတ်တယ်တည်တည်သွားပြီးတော့အမခྱི་သွားလို့တည်သွားပြီဆိုလို့ရှိရင်လည်းဟိုကျွန်တော်ကသူ့ကိုဒီတိုင်းအခန်းထဲမှာပိတ်လောင်ပြီးထားခဲ့တာတော့မဟုတ်ဘူးသူနေတို့လေတို့ရေတို့ရောက်အောင်တော့သူ့ကိုဖန်ပြီးပေးတာပေါ့နော်ဒါဆိုအဲ့လိုခྱི་သွားတဲ့အချိန်ဆိုလို့ရှိရင်ကျွန်တော်လေ3 4 5ရက်အဲ့လိုကြာပြီဆိုလို့ရှိရင်ဒါလေးတွေကကျွန်တော်အတွက်ဆိုရင်ဒါအဖော်တယောက်အနေနဲ့အဖော်မွန်ကောင်းတယောက်အနေနဲ့ကျွန်တော်ယူယူသွားတတ်တဲ့အပင်လေးတွေပါ Hobby Channel ကညီလေးတွေဆိုရင်လည်းအဲ့လိုပဲလုပ်တယ်လို့ကြားတယ်အဲသူသွားလေရအရက်ဒေတာမှာသူရိုက်ကူးရှိတဲ့နေရာမှာဆိုရင်အဲသူအပင်လေးတွေယူယူသွားပြီးသူကအဲသူ့ရဲ့ခေါင်းရင်းမှာသူအပင်လေးထားတတ်တယ်လို့ကြားတယ်ဒီကောင်လေးကလည်းပရိမနာလေးပါဗျဟုတ်တတန်းရင်လေးသူကဆိုဒီစောင်းတဲ့ຫນွေရဲ့သရုပ်ကိုပြနေတဲ့သဘောပဲသူကသူကျွေအကျွေနေတဲ့ဟာလေးပေါ့နော်ရွက်ကလေးဝါဝါဝါဆိုတော့သူကဒီကျွန်တော်တို့မက်ရှလာဒီရန်ကုန်ရာသီဥတုမျိုးနဲ့ဆိုမက်ရှလာလောက်ဆိုလို့ရှိရင်ဒီပင်လေးတွေကဘာဖြစ်မလဲဆိုတဲ့ခါကြတော့အဲ့ကြရင်သူကအဲဟိုလူအတွက်ဆိုရင်တော့ကျွန်တော်တို့ကဒီဟိုပူတဲ့ပူပြင်းတဲ့ဒဏ်လေးတွေကိုကျွန်တော်တို့စခံရမှာပေါ့နော်အဲဒီကောင်လေးဒီပင်လေးတွေကြတော့ဘာဖြစ်လာမလဲဆိုမက်ရှလာဆိုတာနဲ့သူကဒီအိတ်နေတဲ့လူတယောက်ကိုရုတ်တရက်လှန့်နှိုးလိုက်တယ်လို့နှိုးလိုက်တယ်လို့မျိုးသူကအချင်းဝုန်းဆိုထတယ်လို့မျိုးအဲ့ပင်လေးတွေကဒီအရွက်တွေအခက်တွေလက်တွေကဒီပူတဲ့ရာသီဥတုတောင်းလာပိုင်းစာသုံးလပိုင်းစပြီဆိုတာနဲ့သူကအဲ့ဒါလေးတွေကသူကအပင်လေးတွေထားပြီးတော့ဟိုကန်တက်လာတာပေါ့နော်အခုချိန်ကတော့စောင်းသဘောရှိနေသေးတဲ့အချိန်မှာဆိုတော့ဒီပင်လေးတွေဘာဖြစ်လဲဆိုတော့နည်းနည်းလေးပြီးတော့သူကအိတ်နေတဲ့သဘောမျိုးလေးတွေပေါ့အထနှေးနေတဲ့သဘောမျိုးလေးတွေသူတို့မှဟိုရှိတတ်ပါတယ်
ဒါလေးကဟိုကျွန်တော်ဟာပေါ့နော်ကြောက်ထွင်းအိုးလေးပေါ့နော်ရေပေါ်ပေါ်တဲ့ကြောက်ထွင်းအိုးအပွားလေးပေါ့အဲ့ဒါလေးနဲ့ထည့်ပြီးတော့စိုက်ထားတဲ့ပရိမနာတတိလေးပါတို့တော့ဒီအပေါ်ဂိုင်းလေးတွေနည်းနည်းလုံးမယ်ရော့ကလေးနည်းနည်းလုံးပေါ့နော်ချာပြီနော်ဒီဟာလေးဆိုလည်းဒါကျွန်တော်ဆီမီကက်စကိတ်ပုံစံအတတိလေးပေါ့နော်အဲကက်စကိတ်ပုံလေးတတိလေးလောက်ထားတာပါဒီကောင်လေးဆိုလို့ရှိရင်လည်းကျွန်တော်အမြစ်ကလေးတွေပေါ့နော်အဲ့လိုလိန်ထုံးထားတဲ့ဟာလေးတွေပေါ့နော်အဲ့ဒါလေးကိုမှဒီကျွန်တော်တို့ cascade OT လေးနဲ့ကျွန်တော်ထည့်သွင်းအသုံးပြုလာခြင်းဖြစ်ပါတယ်အတူမှာလည်းဆောနာပြောသလိုဒီလို root တွေမြင်ရမယ်အ trunk တွေမြင်ရမယ် canopy မြင်ရမယ်ဒီဘောကြောင့်ကျွန်တော်တို့ဒီ shape တွေကိုတော့မြင်ရမှာပေါ့နော်အဲဒါလေးကတော့ဒီလိုလေးပါဗျဒီအပင်ကောင်းလေးဗျသူဂိုင်းအခက်လက်စုံနဲ့ဘောဆိုင်အိုးတဘာဝထဲမှာရှိနေတဲ့အပင်ဆိုရင်အပင်ကောင်းလေးတစ်ခုပေါ့ဒီအပင်ကောင်းလေးတစ်ခုကိုကျွန်တော်ကဘာလုပ်ထားလဲဆိုတော့ဒီဂျပန်ဘန်းလေးတစ်ခုထဲမှာပဲကျွန်တော်ထည့်ပြီးတော့ကြောက်ထွင်းအိမ်လေးနဲ့ကျွန်တော်ထည့်တာထည့်ပြီးတော့အဲ့လိုဟာလေးကအခုဘာဖြစ်လဲဆိုတော့ဒီရက်ပိုင်းမှာကဒီ Valentine Day နေ့တဲ့ခါကျတော့ချစ်သူခင်သူတွေပေါ့နော်။သမီးစားမဟုတ်ဘူးတယောက်တယောက်ခင်မင်းရင်းရင်းဆွဲရှိတဲ့သူတွေချစ်သူခင်သူတွေဆိုတော့အခုနောက်ရက်ပိုင်းပါဆိုရင်ဒီလိုပုံစံမျိုးလေးတွေကို order သဘောမျိုးကျွန်တော်ရှိကိုပေးတယ်အပ်တယ်လုပ်တယ်ပေါ့။နောက်မှဒါကအပင်ကတော့ကျွန်တော်ဒီဂိုင်းခက်အမြင့်စုံတဲ့ဘွန်ဆိုင်ဒါပေမဲ့အခုဒီပုံစံဖြစ်နေတဲ့အချိန်မှာအဲ့ဒါဘွန်ဆိုင်မဟုတ်ဘူး။ဒီကောင်ကဘာဖြစ်သွားလဲဆိုတော့ကတ်တွန်းဘွန်ဆိုင်ပေါ့နော်။ဒါပေမဲ့ကျွန်တော်တို့ဘွန်ဆိုင်သမားတွေကကိုယ်စိတ်ဆန္ဒရှိတဲ့အတိုင်းကျွန်တော်တို့လှုပ်ခွင့်ရှိတယ်ပေါ့နော်။လှုပ်ခွင့်ရှိရဆိုတော့ဘသူဘာပြောပြောဘသူဘလို့ပဲပြောပြောဟိုဟာဒါ root တို့ rules တွေပဲညီညီမညီညီဘောင်းဝင်ဝင်မဝင်ဝင်ကျွန်တော်တို့ချစ်တဲ့စိတ်တစ်ခုနဲ့ကျွန်တော်တို့အမှုပညာကိုကျွန်တော်တို့ဖန်တီးယူတယ်။ဟိုဟိုဟာပေါ့နော်အများကိုလည်းချပြလို့ရတာအများလက်ခံသည်ပဲဖြစ်စေလက်မခံသည်ပဲဖြစ်စေအဲကျွန်တော်ဒါကတ်တွန်းဘွန်ဆိုင်ကတော့ online ဖြစ်တဲ့အတွက်ကျွန်တော်ကြိုက်လို့ကျွန်တော်လှုပ်ထားတယ်ကျွန်တော်စိတ်ခံစားမှုတစ်ခုပေါ်လို့ကျွန်တော်လှုပ်ထားတယ်ဒါဘွန်ဆိုင်မဟုတ်ပါဘူးဒါပေမဲ့ဒီအပင်ကိုတကယ်ဘွန်ဆိုင်အိုးလေးကိုထည့်ကြည့်အဲ့ကတ်တွန်းဘွန်ဆိုင်ကိုလာပြောလို့မရအောင်အဲ့ဒါတကယ်ဘွန်ဆိုင်အနေနဲ့ရှိတယ်ကြိုက်တယ်လို့လှမ်းကြည့်ဂိုင်းအခက်လက်အစုံရှိတယ်အမြင့်လှတယ်တေးလေးဘွန်ဆိုင်အသေးလေးအပင်ကြီးမဟုတ်ဘူးပေါ့နော်အဲ့ဒါလေးကိုဘွန်ဆိုင်အိုးလေးထည့်ရင်တော့အဲ့ဒါဘွန်ဆိုင်ဖြစ်သွားမယ်ဒါပေမဲ့ဒီပုတ်ပြတ်ဟိုပါပေါ့နော်ဖောက်ထားတဲ့ဒီလိုအိုမျိုးခက်ဆန်းဆန်းပုံစံမျိုးဒီလိုဟွာရီရှောက်ကက်တရားကြီးရှောက်ကက်ရှောက်ကက်ရင်ဒါတော့ဟုတ်တယ်ဒါကတ်တွန်းပုံစံဖြစ်သွားတာပေါ့နော်ဒါပေမဲ့ကတ်တွန်းပုံစံလည်းကျွန်တော်တို့ချစ်တယ်ဘလို့ပုံစံပဲဖြစ်ဖြစ်ကျွန်တော်တို့ချစ်တယ်ဒါအလှအပအခုချိန်မှာမော်ဒန်တစ်ခုအနေနဲ့ကျွန်တော်ဖန်တီးယူလိုက်တယ်ပေါ့အဲဒါလေးကိုဒီနေရာမှာကျွန်တော်ထည့်သွင်းပြီးရှင်းပြတာပါခင်ဗျာကျွန်တော်တို့ရဲ့ hobby channel မြန်မာဆိုတာမြန်မာနိုင်ငံမှာရှိတဲ့စိတ်ဝင်စားဖွယ်ရာဘောဓနာဘောင်းတုံကိုရိုက်ကူးတင်ဆက်ပေးနေတဲ့ channel လေးဖြစ်ပါတယ်။ဒါကြောင့်မလို့ season ကောင်းတွေကိုအများအားလက်မလွတ်တမ်းကြည့်ရှုရအောင်ကျွန်တော်တို့ရဲ့ hobby channel မြန်မာ Facebook page လေးကို like and follow လုပ်ထားပြီးမမေ့ပါနဲ့နော်။